Okay เนาะကျွန်တော်DAG7 AME HF1 เนาะဒီကောင်ဘယ်လောက် generation လဲဆိုတော့เนาะ show လိုက်ဒီကောင်7 gen เนาะ7 gen ဒီကဖြစ်နေတဲ့ error ဒီမှာเนาะပြီးတော့ကျွန်တော်ဒီမှာเนาะကျွန်တော်ချက်ရှိမယ်เนาะပြီးသွားလို့ရှိရင်ဒီမှာကျဲတော့လောင်သွားเนาะဒီကောင်သေးနေမမြင်ရဘူးလေအဲဒီကောင်ကျွန်တော်တို့ကပင်းချက်ပြန်လောက်တာเนาะလောင်သွားနေရကျွန်တော်တို့1 2 3 4 5 6 5 and 6 5 and 6 5 and 6ဆိုတော့ကျွန်တော်ကအဓိကဘယ်လမ်းကြောင်းလဲဆိုတော့เนาะ5 volt เนาะအဓိက5 volt မထွက်တော့ဘဲနဲ့ကျွန်တော်တို့5 volt output short အောင်เนาะအဲ့မှာโอเคကျွန်တော်ဒီကောင်ကတော့ repair လုပ်ယူပါမယ်เนาะချက်ဆွဲကြည့်โอเคအဓိကကျွန်တော်ဒီမှာလောင်နေတဲ့နေရာရဲ့လမ်းကြောင်းเนาะကျွန်တော်တို့ပုံမှန်ဆိုလို့ရှိရင်အဲ USB port တွေကိုပေးတဲ့ကောင်မှာကျွန်တော်တို့တွေကစစ်ရှင်းနေပေါ့เนาะကွာရထွက်တဲ့နေကိုကျွန်တော်တို့တွေကစစ်ရှင်းကိုကျွန်တော်တို့တွေက IC 3ရင်သုံးမယ်เนาะ MOSFET 3ရင်သုံးမယ်ပေါ့เนาะဒီမှာကျတော့ကျွန်တော်ကွာရထွက်တဲ့နေနဲ့เนาะ cable ကျိုးနဲ့တခါလဲကျွန်တော်တို့ IO เนาะ USB port တီးရတဲ့ IO ကတော့သွားပေးထားတော့ကျွန်တော်တွေကအဲ့ဘက်မှာလောင်နေတဲ့အတွက်ကျွန်တော်တွေကကျိုးထိုးလိုက်တာနဲ့5 volt က coil မှာသွားပြီးတော့ output short နေတဲ့အတွက် coil မှာလာပြီးတော့မှ short ဖြစ်နေလိမ့်မယ်เนาะအဲ့ဒီကဒီနောက်ကိုကျွန်တော် repair ချက်လုပ်ထားဟုတ်ကဲ့အဲ့တော့ဆွဲကြည့်မယ်เนาะဒီကားရနဲ့ဆိုကျွန်တော်ပုတ်တက်မယ်လို့တော့မထင်ဘူးသူတောက်ဖို့နေတယ်ကားရချိန်သွားပြီเนาะကားရချိန်သွားပြီပုတ်လဲဆွဲမယ်เนาะโอเคโอเค off fine no error Wi-Fi လေးကတော့တက်လိုက်ပါဦး